တခါမှာတော့ကျွန်တော်တို့ Fruityloops မှာเนาะ scale တွေပေါ့เนาะscale တွေကိုကျွန်တော်တို့ဘယ်လိုလွယ်လွယ်ကူကူအသုံးချပေးလဲပေါ့เนาะဘယ်လိုလွယ်လွယ်ကူတီးလို့ရမလဲပေါ့เนาะအဲ့ဒါလေးကိုကျွန်တော်ပြောချင်တယ်ကျွန်တော်အခုပြောမဲ့နီးရ2မျိုး2နီးပါခင်ဗျအဲ့တော့ပထမနီးလေးတစ်ခုကိုကျွန်တော်အရင်ပြောချင်တယ်အဲ့တော့ကျွန်တော်ဒီထဲမှာเนาะ channel ထဲမှာ sampler လေးတစ်ခုထည့်ထားတယ်ပြီးတော့effect လေးတစ်ခုကျွန်တော်ထည့်လိုက်မှာအဲ့တော့ကျွန်တော်တို့ကဘာစကီးတွေသုံးချင်တာလဲကျွန်တော်တို့တချင်းပေါ်မှာမူတည်ပြီးတော့ browser ကိုသုံးချင်တဲ့ scale ပေါ့เนาะဟိုမှာအဲ့ဟာတခုကျွန်တော်ဒီအပေါ်မှာ sampler တကယ်လို့ sampler မထည့်ဘူးဆိုလဲ effect ကြီးဆိုလဲသူ့ကို mute လုပ်ထားလိုက်ပေါ့เนาะဟိုကျွန်တော်တို့ဒီထဲမှာဘာသာမှမပါတဲ့ sampler လေးတစ်ခုထည့်ထားတယ်เนาะအဲ့ဒါ mute လုပ်ခဲ့မလို့ပေါ့အဲ့ကောင်ကို piano လို့ကျွန်တော်ခေါ်လိုက်မှာခေါ်ပြီးတော့ကျွန်တော်တို့ကဘာစကီးသုံးချင်တယ်ဒီကိုတချင်နဲ့ပတ်သက်ပြီးเนาะသုံးချင်တဲ့စကီးကိုကျွန်တော်ခေါ်လိုက်မှာဥပမာเนาะ major pentatonic ပေါ့နှိပ်လိုက်ပြီနှိပ်ပြီးဘယ်ဟာလဲဟိုမှာ C major လားเนาะ C major pentatonic ဆို C ကိုကျွန်တော်နှိပ်လိုက်မယ်เนาะနှိပ်ပြီးသွားရင်ကိုလိုတော့ဆွဲလိုက်မယ်တကယ်လို့ကိုက audit နှစ်ခုလောက်တီးပါတယ်ဗောနော်ဖြစ်နိုင်လို့ရှိရင်2ခု3ခုလောက်ထည့်လိုက်ပါကျွန်တော်အခု sample ပြမှာဆိုတော့ကျွန်တော်2ခုလောက်ပဲကျွန်တော်ရွေးလိုက်မယ်နော်ကျွန်တော်တို့ဒီမှာ audit နှစ်ခုကျွန်တော်ရွေးလိုက်ပြီရေးပြီးသွားရင်ကျွန်တော်တကယ်တီးမယ် effect ကြီးနဲ့သွားလိုက်မယ်သွားပြီးရင်ဒီလိုလေးပေါ်နေရဆိုလို့ရှိရင်ကျွန်တော်တို့အဲ့ပေါ်နေတဲ့ဒီဘာရောင်လဲမသိဘူးဗျအဲ့အေးဟောင်းလေးပေါ်မှာကျွန်တော်တို့ထပ်ပြီးတော့တီးလိုက်မယ်ဆိုရင်အခုကျွန်တော်တို့တီးတယ်နော် C major pentatonic လေးစကေးလေးတီးလို့ရပြီပါတကယ်လို့C major မဟုတ်ဘူးနောက်တစ်ခုတီးချင်တယ်ဆိုတော့ကိုရတယ်ကိုအဆင်ပြေတဲ့ဟာပေါ့နော်ဟိုမှာနော် minor melodic minor ယူလို့မဲ့ C ပဲလား okay C ပဲဆိုလဲ C ပဲပေါ့နော် C မှာနှိပ်လိုက်မယ်နှိပ်ပြီးရင်ခုနကလိုပဲကျွန်တော် copy ကူးမယ်နော်ဒီဘက်မှာဒါအဲ့ကြတော့မှကိုတီးချင်သလိုကျွန်တော်တီးမယ်နော်နားထောင်ကြည့်မယ်ဆိုရင်အဲ့ကျွန်တော်အဆင်ပြေသလိုနော်အဲ့လိုမျိုးလေးတီးလို့ရမယ်တကယ်လို့အဲ့လိုမဟုတ်ဘူးနောက်တစ်မျိုးနဲ့တီးမယ်ဆိုလို့ရှိရင်ရပါတယ်နောက်အဲ့တော့ကျွန်တော်နောက်တစ်ခုနဲ့နောက်တစ်မျိုးကျွန်တော်စမ်းပြီးတော့တီးပြမယ်နောက်တစ်နည်းပေါ့နော်ပြောချင်တာနောက်တစ်နည်းကတော့အခုမှကျွန်တော်တို့ဒီမှာတီးမဲ့ effect ကြီးတွေကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးသွားလို့ရှိရင်အခု तू ကဒီမှာကြည့်ပြတာဒီမှာဒီကောင်အယောင်လေးမှာဗျာနောက်အဖြူရောင်အလုံးလေးတွေမှာဖြော့တယ်နော်ဒီ shuffle ခလုတ်လေးတွေအမဲအောင်လို့ခလုတ်ကလေးတွေမှာကျတော့နည်းနည်းလေးအယောင်ရှင်းထားတယ်နောက်သူကdefault အနေနဲ့ဆိုတော့သူကဒီမှာနော် major စကေးကိုသူ C major ပေါ့နော်default အနေနဲ့ပေးတဲ့ဟာလေးပေါ့နော်အဲ့လိုမျိုးလေးတွေ့ရလိုက်မယ်တကယ်တော့အဲ့ဟာမှာကျွန်တော်တို့စကေးလေးတွေသုံးမယ်ပေါ့နော်စကေးတီးမယ်ပေါ့တီးမယ်ဆိုရင်နော် helper တွေကိုသွားလိုက်မယ်နော် scale highlighting နဲ့သွားမယ် scale highlighting နဲ့မှာဘယ်ဟာသုံးချင်လဲဆိုတော့ထပ်ပြီးတော့ရွေးမယ်ဥပမာဒီမှာ Arab တဲ့နော် Arabic ပေါ့ Arabic အဲ့ဟာကိုကျွန်တော်ရွေးလိုက်မယ် okay ရွေးလိုက်မယ်ပြီးသွားလို့ရှိရင်နောက်တစ်ခါအဲ့ helper တွေကိုပြန်သွား scale highlighting နဲ့မှာသူပြရင်တော့လောလောဆယ်ကျွန်တော်ရွေးလိုက်တာနဲ့သူက C အတွက်ပဲအရင်ပြမှာပေါ့နော်တကယ်လို့မှအဲ့လိုမှမဟုတ်ဘူးကိုကဘယ်လိုပြောမလဲD လား E လား F လားပေါ့နော်အဲ့မှာကျွန်တော်တို့တီးချင်တယ်ကိုတီးချင်တယ်နော်ကီးကိုကျွန်တော်တို့ရွေးလိုက်မယ်အဲ့မှာကျွန်တော်တို့ C ပဲထားလိုက်တော့မယ်တိုင်းမှာ D ဆို D ကိုကျွန်တော်ရွေးလိုက်မယ်ရွေးလိုက်တဲ့ချိန်ကျရင်ဒီမှာအဖြူလေးတွေအယောင်ဖြော့တာလေးတွေပေါ်မှာကျွန်တော်လိုက်ပြီးတော့တီးလိုက်မယ်ဆိုလို့ရှိရင်
ခုနက Arab bit Arab scale လေးတစ်ခုရမှာပေါ့ဗျာတကယ်လို့အဲ့လိုမှမဟုတ်ဘူးဒီကတော့ brother ဒါကျွန်တော်ဟိုမှာ sample အနေနဲ့ကျွန်တော်စမ်းပြရပါတော့ဒီထဲမှာအများကြီးရှိမယ်เนาะတခြားဥမာ blues လားเนาะ blues ဆိုလဲ blues အဲ့မှာ root note ရွေးမယ်เนาะ D C C ကျွန်တော်ပြန်ရွေးလိုက်မယ်เนาะ blues ဆိုလဲ blues ပေါ့เนาะကြိုက်တယ်လို့ပေါ့เนาะကိုဆက်ပြီးတော့တီးလိုက်မယ်စင်ပြေတယ်လို့ကျွန်တော်ဒီအဖြူပြေအောင်ဖြော့တာပေါ့နော်အဲရောင်အဖြော့လေးတွေမှာကျွန်တော်တီးလိုက်မယ်ဆိုလို့ရှိရင်ဒါဆို blue scale ရပါမှာပါကိုကြိုက်တဲ့ scale ဒီမှာရွေးချယ်ပြီးတော့ကျွန်တော်တို့တီးလိုက်လို့ရှိရင်လွယ်ကူကူနဲ့ကျွန်တော်တို့ဒီ scale တွေကိုတီးလို့ရမှာဖြစ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်